တကယ်ဆိုတော့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်ရဲ့နောက်ဆက်မင်းမဲ့ Anime ကတော့ The Misfit of Demon King Academy Season 1 ရဲ့ Episode 7 ပဲဖြစ်ပါရယ်ရှင်ပြန်ပြီးတဲ့နောက်မှာတော့ Animask Lee နဲ့ Misha တို့ကိုသူ့ရဲ့ အိမ်မှာ ညစာစာဖို့ ဖိတ်ခေါ်ခဲ့ပြီးသူတို့နေ့ကိုသူ့ရဲ့အဖွဲ့တဲကိုဝင်ခွင့်ပေးလိုက်တယ်ညစာစာပြီးသွားတော့အာနုစ်ရဲ့မိဘတွေကဆာရှာလို့ညီမကိုအာနုစ်ရဲ့ငငယ်တုန်းကအကြောင်းတွေကိုပြောပြနေခဲ့ပြီးလေးနဲ့မိဆာတို့ကတော့ပြန်မစကားပြောနေခဲ့တယ်နောက်နေ့ရောက်တော့အမလီယာကအာနုစ်နဲ့လေးဟာမချစ်စောပြန်ပွဲအတွက်ရွေးချယ်ခံရအောင်ပြောပြပြီးအာနုစ်ကတော့အမလီယာတို့သူ့ကိုရွေးချယ်တယ်တော့မသိငါဖြစ်နေခဲ့တယ်ခဏနေတော့အာနုစ်ကဒီမိုအင်ပါရာဘိုရန်နဲ့တွေ့ဆုံခဲ့ကဘိုရန်ကသူ့ရ
တဲ့ copy site မှာဝင်ထိုင်ခဲ့ပြီးတောင်ဟန်ဆောင်ထားတဲ့ Ivis က RNC ကိုသတင်းလာပို့တယ် Ivis ရဲ့သတင်းပေးချက်အရ Unitarian ရဲ့ခေါင်းဆောင်ဟာ Boran မဟုတ်ဘဲနဲ့အခြားလူတယောက်ဖြစ်ကြောင်းနဲ့အဲလူက Lockno စေယုံနဲ့ဆက်စပ်မှုရှိတာကိုသိလိုက်ရတယ်အဲ့ဒါကြောင့် RNC လည်းစေယုံကိုစစ်ဆေးဖို့တလာခဲ့ပြီးအဲ့မှာ Lee ရဲ့အမေက Spirit Yoga နဲ့တေကာနီဖြစ်နေတာကိုသိလိုက်ရတယ်ပြိုင်ပွဲနေ့ကိုရောက်တော့ Avos Davia ရဲ့လူတွေက Body Agency ဒါမှမသိတာကြောင့် RNC ကပြိုင်ပွဲတဲ့ဝင်မပါဖို့တွေးထားတယ်ဒါပေမဲ့သူ့ရဲ့မိဘတွေကအပိနေတာကြောင့်သူလည်းဝင်ဆိုင်မှုတွေဆုံးဖြတ်လိုက်ပြီးここにいるぞသူရဲ့ပြိုင်ဘက်ကအရင်နှစ်ရဲ့ချန်ပီယံ Crack Ludwell ပဲဖြစ်တယ်အစုံကြီးကြီးစုပေးခဲ့ကြလို့တကယ်ကျင်းတော်အားလုံးကိုထူးပါချစ်သူတင်ရှိပါရစေ